စကိုင်းပညာရေးတက္ကသိုလ်မှာမြမယိုးရအတာတကျန်အကျိုးရေးသဘင်ပွဲတော်ကိုမလ၁ရက်နေ့ကကျင်းပခဲ့တယ်လို့သိရပါတယ်။ မြမယိုးရအတာတကျန်အကျိုးရေးသဘင်ပွဲကိုစကိုင်းပညာရေးတက္ကသိုလ်ဘွယ်နင်းသဘင်ခမ်းမရှိမှမလ၁ရက်နေ့မိုးလယ်၂နာရီမှညနေ၆နာရီထိကျင်းပခဲ့တာဖြစ်ပြီးစကိုင်းပညာရေးတက္ကသိုလ်ပမောက္ခချုပ်ဒေါက်တာစောပြုံးနိုင်နဲ့ဆရာဆရာမများမအတာတကျန်အကျိုးရေးသဘင်ပွဲကိုဖွင့်လှစ်ပေးခဲ့ကာနှစ်လိုက်ရင်းကတွင်လည်းကပြဖျော်ပြတာတွေတန်းကျပ်ထိုးခြင်းတွေကိုကျောင်းသူကျောင်းသားတွေတက်ရောက်ကြည့်ရှ
ပြည့်မှုတွေပါမယ်ပြီးတော့တခြားတစ်ကြေးအဲတစ်ကြေးမွေးတွေပါမယ်နော်တစ်ကြေးမွေးပါပြီးတော့ဒီစုတည်တာတစ်ကြေးမွေးတွေပါအဲ့တော့ဟိုကျန်ပါအရင်ကတော့ကြောက်တဲ့ကြံဆိုလို့ရှိရင်ဒီချင်းချင်းပါနော်အရင်ကချင်းဟိုရေတွေပက်လိုက်စတယ်ပက်ကြစကြနေတယ်ရှိခဲ့တာပါနော်ဒီကကျတော့ဟိုဖြစ်လိုက်ကြောင်းလာလို့ရှိနေပါနော်เจ้าแม่เจ้าไหนมาเนี่ยอาจารย์อยู่ป่วยเหรอสว่าเนี่ยเลิกไปซะอ่ะเออแต่เราเจ้าเนี่ยเจ้าไอ้อดีตตะคู่นี้เนี่ยมันจะไม่จ่ายให้สามวยเลยใช่ป่ะสามวยเสียอ่ะคือเนี่ยเนี่ยเสร็จขึ้นบ้านที่หมู่เนี่ยยาเลยพี่เอาอารมณ์เนี่ยเปล่าอ่ะจริงป่ะเนาะคือตัวเวชินป่วยตะคู่นี้ก็จ่ายနှစ်လိုက်ကားပြချင်းပြိုင်ခဲ့တဲ့ရင်းကောက်ဖွဲ့တွေကိုစူပေးရပွဲပြုလုပ်ခဲ့ပြီး Water Party ဖြစ် DJ OAC DJ OG DJ Force Gun DJ Shelly တို့က DJ တီးခတ်ဖျော်ဖြေမှုများပြုလုပ်ခဲ့တယ်လို့သိရပါတယ်